လူချင်းချင်းကြားလူမှုသံဝေးများကြားနိုင်ငံများကြားပဋိပက္ခရှောင်လင်းနေပါတော့American ငြိမ်းချမ်းရေး Institute USIP နေနဲ့ဘလို့ပဋိပက္ခမျိုးကိုမဆိုအကြမ်းဖက်မှုမဖြစ်စေပဲဖြည့်ရှင်းနိုင်တယ်လို့ခံယူပါတယ်။တကယ်တော့ပဋိပက္ခတွေကိုကောင်းစွာကင်တွယ်နိုင်မယ်ဆိုရင်ပိုကောင်းတဲ့အပြောင်းလဲကိုစောင့်ကြည့်နိုင်ပါတယ်။ဒါဘာကိုဆိုလိုပါသလဲ။ငြိမ်းချမ်းရေးတိဆောက်ရာမှာဘယ်အရာတွေကကွဲပြားစေတာလဲ။ကျွန်ုပ်တို့ဟာ American ပြည်ထောင်စုရဲ့ငြိမ်းချမ်းရေးတန်တိတ်ထံကိုလက်တွေ့အကောင့်ထဲပို့ဖို့တည်ထောင်လာသောပါတီဆွဲကင်းစင်သည့်နိုင်ငံအဆင့်ငြိမ်းချမ်းရေးဖွဲ့စည်းဖြစ်ပါတယ်။ကဘာနှင့်အဝံပဋိပက္ခများရောကြစီမှာအားထလောက်တဲ့တွင်ကျင်ဖွဲ့စည်းတစ်ခုဖြစ်ရည်တည်ပါတယ်။အကျန့်ဖက်ဆက်ဝန်းကိုဖျက်တောက်ပြီးရေရှည်ငြိမ်းချမ်းရေးတည်ဆောက်နိုင်ဖို့လူမှုတိုင်းဝိုင်းများဘာသာရေးအုပ်စုများတာမန်ပြည်သူများနဲ့လက်တွဲဆောင်ရွက်သလိုခေါင်းဆောင်များဆိုးရများနဲ့လည်းပူးပေါင်းဆောင်ရွက်ပါတယ်။ကျွန်ုပ်တို့ဟာနိုင်ငံများလူမှုတိုင်းဝိုင်းများအနေနဲ့စစ်ပွဲများအဆွန်ရောက်ရန်လိုမှုများကိုကြံ့ကြံ့ခံဖျက်ကျော်နိုင်စေဖို့သုတေသနများလှုပ်ဆောင်ပြီးတွင်ကျင်မှုတင်နှင်းများပံ့ပိုးပေးပါတယ်။ကျွန်ုပ်တို့အဖွဲ့ဟာကမ္ဘာအနှံ့အနေအရှိဆုံးဒေတာများအပါအဝင်လုပ်ငန်းများဆောင်ရွက်ပါတယ်။သို့သောတဖွဲ့တည်းတည်ကြားဆောင်ရွက်နေခြင်းမဟုတ်ပါဘူး။ပဋိပက္ခများကိုငြိမ်းချမ်းစွာဖြည့်ရှင်ပြီးခွင့်တူညီမျှလုံခြုံတဲ့တိုင်းပြည်တည်ဆောက်ဖို့ကြိုးပမ်းနေကြသောငြိမ်းချမ်းရေးတည်ဆောက်သူများနှင့်ပူးပေါင်းဆောင်ရွက်ပါတယ်။စန့်ကျင်ဘက်အဖွဲ့အစည်းများကြားကျောင်းဝင်စီစဉ်ခြင်း၊ညှိနှိုင်းဖျံပြခြင်း၊ဆွေးနွေးတိုင်ပင်ခြင်းတို့ဖြင့်ပဋိပက္ခများကိုဖြည့်ရှင်ပြီးငြိမ်းချမ်းရေးတည်ဆောက်နိုင်ဖို့လူထုအသံဝိုင်းများကိုလေ့ကျင့်သင်တန်းပေးမှုများပြုလုပ်ပါတယ်။ငြိမ်းချမ်းရေးဟာလက်တွေ့ကြတဲ့ဖြစ်နိုင်တဲ့တက်ပေါင်းများစွာကဲတင်နိုင်ဖို့တိုင်းပြည်ဗန်နာထွေတာနိုင်စေဖို့မရှိမဖြစ်အရေးပါတဲ့လုပ်ငန်းစဉ်ဖြစ်တယ်လို့ယုံကြည်ပါတယ်။ငြိမ်းချမ်းရေးရဖို့ခက်ခဲတယ်ဆိုတာကျွန်ုပ်တို့သိပါတယ်။ကျွန်ုပ်တို့တိုင်းပြည်နဲ့ကမ္ဘာကြီးအတွက်ငြိမ်းချမ်းရေးကိုစောင့်ကြည့်မှုစူးစမ်းထိုက်တယ်လို့ယုံကြည်ပါတယ်။